အားလုံးမင်္ဂလာပါခင်ဗျာဒီနေ့မတ်လ24ရက်နေ့မှာကြာရောက်တဲ့ World TV Day ခေါ်တဲ့ကမ္ဘာ TV ယောဂတိုက်ဖြစ်ရေးနေ့မှာ Z Fan မြန်မာ Facebook Page ဖွင့်များအားလုံးနဲ့မြန်မာပြည်သူပြည်သားအားလုံးတို့ကျမတို့ကပြည့်စုံပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ် World TV Day အထိမ်းအမှတ်အနေနဲ့ Theme ထုတ်ထားတာကတော့ဒီနေ့မှာအင်္ဂလိပ်လိုကတော့ It's Time ပေါ့နော်မြန်မာလိုပြန်ထားတာကတော့ TV ယောဂကင်းဝေးဖို့ကဏ္ဍပေါင်းစုံပါဝင်လို့ဒီနေ့မှစဆောင်ရဲဆိုးဆိုပြီးတော့ပါတယ်ပြန်ထားပါတယ်တကယ်တော့ TV ယောဂဖြစ်တာနှစ်ရာနဲ့ချီနေပါပြီ TV ယောဂအခုချိန်ကြီးရှိသေးတယ်ဒီယောဂကိုပြောင်းအောင်လုပ်ဖို့ဆိုပြီးတန်ဋိထိုင်ချထားရတယ်ကြာပါပြီဘူးစပြီးတော့ကဏ္ဍပေါင်းစုံကနေပြီးတော့ပါဝင်ပူပေါင်းခြင်းအဖြစ် TV ယောဂကိုလုံးဝဆုံးခန်းတိုင်တဲ့အထိတိုက်ဖြတ်အောင်မြင်ဖို့အတွက်တန်ဋိထိုင်ချဖို့လိုပါတယ် TV ယောဂနဲ့ပတ်သက်ပြီးအနည်းကျွန်တော်အနည်းငယ်ပြောချင်ပါတယ် TV ယောဂတန်တရာရှိတယ်ဆိုတဲ့အခြေအနေမျိုးဥပမာအားဖြင့်ချောင်းဆုမယ်တလေးထွက်မယ်တွေးစားလေးတွေပါမယ်ဖျားမယ်ကိုလေးချင်းရောက်သွားမယ်ဆိုရင်ကျွန်တော်တို့ပြည်သူပြည်သားတွေအနေနဲ့ကတော်တော်လေးအသိပညာရှိပါတယ်တလေးစမယ်ဓမ္မရိုက်မယ်စသဖြင့်ဇာဝန်စည်းကမ်းအဲ့ဒီမှာပြသတယ်ကုသမှုခံယူကြတယ်ပေါ့တလေးကိုဆက်လိုက်လို့ TV ပို့တွေ့သွားတယ်ဆိုလို့ရှိရင်တော့ပို့တွေ့တဲ့ TV ပေါ့လူနာတော်တော်များများလည်းကြည်နေနေနဲ့ TV ဆေးကိုကုသမှုခံယူပါတယ်ဒါပေမဲ့တကယ်လို့ဒါတလိမ့်မှာပို့မတွေ့ခဲ့ဘူးဆိုရင်ဆေးတောက်ဖို့အတွက်နည်းနည်းလေးဝင်လေးတက်ကြပါတယ်ကျွန်တော်တို့ကပို့မတွေ့တဲ့ TV ပေါ့နော်တလိမ့်ပို့မတွေ့တဲ့ TV အစုပ် TV ကတကယ်တော့အားလုံးပို့တွေ့တာမဟုတ်ပါဘူး90ရာခိုင်နှုန်းတော့မှာပဲတလိမ့်ကိုဆက်လိုက်တဲ့အခါမှာပို့တွေ့လေးရှိပါတယ်ဂျန်နဲ့တဝက်လောက်ကပို့မတွေ့ပါဘူးပိုးမတွေ့ပေမဲ့ကျန်တဲ့အခြားသောနည်းတွေနဲ့ကျွန်တော်တို့က TV ယောဂရှိတယ်မရှိဘူးဆိုတော့ကိုသုံးသပ်လို့ရပါတယ်။ယောဂလက္ခဏာတွေရှိနေမယ်။ဓမ္မမှာ TV လို့ယူဆရတဲ့အချက်တွေတွေ့နေမယ်ဆိုရင်ဒါ TV ယောဂပဲပေါ့။ကျွန်တော်တို့ကုသဖို့လိုပါတယ်။ကုသမှုခံယူဖို့လိုပါတယ်။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ဖြင့်ယောဂကုသနိုင်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဂျင်းနေနဲ့ပတ်သက်ပြီးပြောချင်ပါတယ်။ဂျင်းနှစ်ခုအကြောင်းပါ။ပထမတစ်ခုသောဂျင်းကတော့ဂျင်း is part ပါ။ချင်း expert ဆိုတာဆက်ကအမည်ဖြစ်ပါတယ်ချင်း expert machine ဖြစ်ပါတယ်အပြင်မှာတော့ကွန်ပျူတာစစ်တယ်နောက်တစ်ခုကချင်းစစ်တယ်ဆိုပြီးတော့ပြောကြပါတယ်တလိပ်ပိုးမတွေ့တဲ့အဆုပ် TV တွေမှာတလိပ်ကိုကျွန်တော်တို့အဲ့ဒီဆက်နဲ့ဆက်လိုက်မယ်ဆိုလို့ရှိရင်တော်တော်များများမှတွေ့နေတတ်တယ်ဆိုတာသိရပါတယ်ဒါကြောင့်မလို့တလိပ်မှာပိုးမတွေ့တိုင်း TV မဟုတ်ဘူးရဲ့လို့မဟုတ်ပါဘူးကျင်းနေစရင်တွေ့နိုင်ပါလိမ့်တယ်တွေ့ရုံနဲ့မကဘူးသူကစီးရင်တဲ့ TV ဟုတ်မဟုတ်ဆိုတော့ပါထပ်ပြီးတော့ခွဲခြားပြေးနိုင်သေးတယ်ဒါကြောင့်မလို့ဂျင်းစပမရှင်ဂျင်းစက်တဲ့စစ်တဲဆိုတဲ့ဥစ္စာဒါတော်တော်ကောင်းတဲ့အလုပ်တစ်ခုဖြစ်ပါတယ်တိုးတော်လည်းပဲတနိုင်ငံလုံးအတိုင်းတာနဲ့စစ်တွေအများကြီးတက်ဆင်ထားတော်ညာလည်းပဲလူတိုင်းကိုစစ်ပေးဖို့တော့အခက်အခဲရှိနေသေးပဲဖြစ်ပါတယ်အဲ့တော့ဒီပိုးမထွေးတဲ့ TV ကိုကျွန်တော်တို့ကမကုခဲ့ဘူးဆိုလို့ရှိရင်ဗမာန်ဖြစ်မလဲဆိုတဲ့အချက်ပေါ့နော်ဂျင်းစပလည်းမစစ်ဘူးကုလည်းမကုဘူးဒီလိုထားခဲ့မယ်ဆိုရင်သူကနာချီနေမှာပဲချောင်းဆိုးနေမှာပဲလူကြားတွေမှာလည်းတွားနေမှာပဲဒီလိုဆိုရင်သူကနေပြီးတော့အခြားပတ်ဝန်းကျင်မှာရှိတဲ့လူကိုကုအောင်မှာပေါ့တစ်နှစ်တစ်နှစ်မှာ TV ယောဂတဲ့တယောက်ကနေပြီးတော့အခြားယောဂတဲ့10ယောက်လောက်ဖြစ်အောင်ပွားပေးနိုင်တဲ့သဘောရှိပါတယ်ဒါကြောင့်မလို့တလိမ့်မှာပိုးမတွေ့ဘူးကုသမှုမခံယူထားဘူးဆိုလို့ရှိရင်သူရှိရနေပြီးတော့နောက်ထပ်10ယောက်လောက်ပွားလာမှာဖြစ်ပါတယ်ဘလို့ပွားမလဲဆိုရင်နာချီမြန်ချောင်းဆုမဲ့လှုပ်လိုက်တိုင်းအဲ့ဒီလူနာရဲ့အဆုတ်ကရှိတဲ့ပိုးတွေကနေပြီးတော့လေထဲကိုထွက်မယ်ဘေးပတ်ဝန်းကျင်မှာရှိတဲ့လူကောင်းတွေရှိလို့လေကနေတဆင်ကူးဆက်သွားမယ်အဆုတ်ထဲဝင်သွားမယ်ယောဂချက်ချင်းမဖြစ်ဘူးပိုးတွေကအောင်းနေမယ်တနည်းအားပြောမယ်ဆိုရင်ဒုတိယဂျင်းဖြစ်တဲ့ဂျင်းလို့ခေါ်တဲ့ဂျင်းထက်ခံရနေဆိုတဲ့အတိပယ်လိုပါပဲပိုးတွေကမြုံပြီးတော့အောင်းနေမှာဖြစ်ပါတယ်ယောဂလက္ခဏာကိုချက်ချင်းမပြအောင်။နောက်နှစ်အနေငယ်ကြမှအလားအနေငယ်ကြမှဒီလူနာတွေဒီလူတွေဟာကိုခံအတခုခုအာနေသွားပြီဆိုတဲ့အခါမှာသူကယောဂထားပြီးပုံမှန်ဖြစ်ပါတယ်။အရက်စကားနဲ့ပြောမယ်ဆိုရင်တော့ဂျင်းထက်ခံရတယ်ဆိုတဲ့သဘောပါပဲ။ဒါကြောင့်မို့လို့ TV နဲ့ဒီဂျင်းတွေကိုကျွန်တော်ကဒီနေ့မှဘူဒ္ဓတအမြဝေပေးခြင်းဖြစ်ပါတယ်။ဂျင်းစပတ်မရှင်နဲ့စစ်ချင်အဖြစ်ပို့ပြီးတော့ဒီကြကြကြသိနိုင်တယ်စီးရင် TV ဟုံမို့ဆိုတာကိုလည်းသိနိုင်တယ်ဒါကြောင့်မို့လို့စစ်ဆေးဖို့လိုတယ်ဆိုလို့ရှိရင်
တလေးကိုမမှန်ကန်ကန်လုံလုံလောက်လောက်ထွေးပြီးတော့တခွဲကောင်ပို့ပြီးစီချင်ပါတယ်နောက်တစ်ခုကတော့ TV ပို့ရဲ့ဂျင်းထဲဂျင်းမခံရအောင်ကျွန်တော်တို့ကယောဂါလို့ယူဆပြီးဆိုတာနဲ့ကုသမှုခံယူဖို့အတွက်တိုက်တွန်းလိုပါတယ်အခွင့်အာဂိုက်ပြောချင်တာကတော့မြန်မာပြည်သူပြည်သားအပေါင်းတို့ကုသယောဂါတစ်ခုဖြစ်တဲ့TV ယောဂါကိုအတိမှန်အမြင်မှန်ရပြီးတော့မြန်မြန်ကုသနိုင်ပါစေယောဂါကုသချက်ရနေဂိမ်းဝေးကြပါစေအားလုံးကျမ်းမှချမ်းသာရှိကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ် CFM Caring for Wellbeing